那那边还有这些个，我找的找的，像你在听的话，那时候有不高年龄，我昨天我都听说是这嘛子嘞，现在有不高，他们那弄下弄高的，有嘛在在，他们我都没被买哦，伢子高那奶老叫比说的，我都听他嘛，哎呀，他赚了，他嘛你给他奶有呗。แต่ฉันในสุลายมุกดีซาลายเนี่ยแล้วพัดตุ้งดีซาลายแล้วมีสังหารเยอะเลยส่วนผมว่ามูนี่น้องมูนี่ป่าวมันมาดีแต่เป็นแค่มูนี่น้องมาคนละเป็นแมงจ้าเดี๋ยวยังไม่ชนะเดี๋ยวยังไม่ชนะอะไรไม่ชนะอะไรที่ไม่ชนะอะไรเจียมอะไรเนาะไอ้หมอนเดี๋ยวยังที่จะมาส่วนขี้เมาคือว่าเราจะเลยตีตัวเราแต่ที่แค่นั้นเนาะตีตัวเลยส่วนตัวนั่งคุยเลยนั่งคุยเลยได้ใช่ไหมตัวคือนั่งตัวอันสิ่งที่ตัวขี้เมาเนาะคุยหน่อยเอเปียครีเอชั่นยูทูบชาแนลมานิพิญญาရှင်များရဲ့စိတ်ဝင်စားဖွယ်ရာတနည်းအကြောင်းအရာများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPY Creation YouTube Channel မှာတော်ညာများထည့်သွင်းလို့ပါကဖုန်းနံပါတ် 0996598499 စက်တဲဆုံးဆန်းမိမြင်နိုင်ပါတယ်ရှင်ဒီကဒီစကားပြဆိုရင်ဒါပိတ်သက်စီရင်ထဲကိုရောက်မှာတော့ဘယ်လိုမျိုးပြသရပြီးမလဲဆိုရင်ဟိုဟာလည်းပတ်စပ်ကုန်လည်းကောင်းမယ်ပြသရခါကျကျွမ်းမာမာကြီးလည်းပါတယ်အဓိကတော့ဒီချစ်ချင်းစောတွေအတားတွေအတားရည်နဲ့ပေါင်းထားတဲ့ဟောရာဒရမာလေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာကျတော့ခေမောပေါ့နော်ရင်းရင်းအရင်စစ်ပြတ်ကောင်းတည်သွားတော့မှခေမောဆွဲလဲမြန်မာရဲ့ character လေးကတော့ဒါကြီးနဲ့တွေ့ရတဲ့အချိန်မှာတော့ဒါအချစ်ကိုဒါကိုလက်ခံနေသေးတယ်ဒါပေမဲ့အဲဟိုဂျုတီရဲ့အခိုက်အတန့်လေးတစ်ခုကနေပြီးတော့သူနဲ့ကိုယ်နဲ့လမ်းခွဲသွားပြီးတဲ့အချိန်မှာကိုဒီအချစ်ကိုအရန်စိတ်ကုန်သွားပြီးတော့ရောက်ကရှာပုံစံမျိုးနဲ့ပေါ့နော်ဒီအချစ်ကိုဘာမှမလိုလိုချင်တော့မသိချင်တော့ဘူးဆိုတော့ကောင်မလေးနေရာနေပါဟုတ်ပြီးတဲ့အခါကျရင်ပရဒီမမြင်ရတဲ့ပရလောကတွေကိုမြင်နေရတဲ့ပေါ့နော်မြင်တွေ့နေရတဲ့ကောင်မလေးတယောက်နေရပါဟုတ်အတွေ့အကြုံဆိုရင်အဲ့ဒါကျွန်တော်တမောင်ကိုအမှတ်တရလို့ကျွန်တော်ငွေရဘယ်လိုမျိုးလဲမမြင်ဘူးပေါ့နော်လူကြီးတွေပြောတာကြားဘူးတယ်ပေါ့နော်အဲ့လိုဒါပေမဲ့သူပြစ်တော်တဲ့အခါမှာတကယ်လားဒါမှမဟုတ်သူပဲအရန်ပဲခြေရမှာအရန်ပြင်မှန်းလို့ပဲဖြစ်သွားတာလားဘူးပဲမရဖြစ်ခဲ့တာပေါ့နော်ပြီးတော့လဲကျွန်တော်တို့ရိုက်တွေရဲ့စဉ်းစားတယ်တော့အခြေကြီးပဲပြောမှာအခြေကြီးကိုသူကမပြောပဲစီရက်သူရက်တော့ကျွန်တော်လည်းအဲ့လိုသူဘာပြောလဲမဒါမှမဟုတ်ဒါရင်လို့မိနေလို့များလားခဏရက်တော့ဒါမှမဟုတ်အဲ့တော့သူကစိတ်ကြီးပူလာတာပေါ်လိုက်တယ်နော်အဲ့ချိန်မှာကျွန်တော်လည်းညံ့ပြီးတော့နော်ဒီကျွန်တော်ကဘူးမပိုင်အခုလည်းပိုင်အခုပြီးလာပြီနော်ဒီစိတ်ရှုံးကလေအရင်ဆုံးပြောချင်တာကဝင်ပူးလိုက်တယ်ဆိုတော့အဲ့ပူးမယ်ဆိုတာကဘာမှန်းဆိုတာညမမသိဘူးအဲမတရေအရင်ကြောက်တယ်အရင်ကမှကြောက်လူထက်တာပိုကြောက်တယ်အကုန်လုံးကဒါမှလူကြောက်တယ်မကြောက်နဲ့ပြောမယ်ဟောတရေဝင်ကြောက်အဲ့လိုကြောက်တတ်တဲ့သူအဲ့လိုဖူးမယ်ဆိုရဲဟာလည်းကိုလည်းမသိဘူးပြီးတော့ဟိုအချောက်ခံရတယ်ခါလေဆိုတာလည်းကိုကြားမှုပဲရှိတာကိုတကယ်စင်းနေမတမညာသွားတာဒီကိတာမျိုးမျိုးမသိအချောက်ခံရရင်တော့အဲ့လိုမျိုးတွေတွေ့ရတော့ကြားမနာပါပဲရှိတာဒါပေမဲ့ဟိုနည်းနည်းကြုံတွေ့ရတဲ့အခိုက်အတန့်ကတော့အခုတစ်ချိန်ရဲ့နောက်တစ်ခုကဒီဇောရိုက်ပြီးတဲ့အချိန်မှာအဲညီမပေါ့နော်ဒီမြင်လိုက်ရတဲ့အလိုဟာလေးတစ်ခုရှိတယ်အဲ့ဟာအဲ့နှစ်ခုမှာပဲညီမကြုံပြီးတယ်ကျွန်တော်တော့ညီမဘဝမှာလို့တရေဦးအလူမျိုးကြီးလို့လက်ခံပြီးတော့ရှိပါတယ်ဆိုတာကိုကျွန်တော်ကလည်းညီမမရှိဘူးဒါပေမဲ့ဟို၆ခံရတယ်၆ခံ၆ခံရတဲ့လူတွေရှိတယ်အဲ့ဒါလူတွေတော့ညီမသိတယ်ဟုတ်ပြီဒီကွာလဲဆိုတော့အတိအကျကညီမပြောလို့ရတယ်ညီမကိုယ်တိုင်တော့ညီမမသိဘူးဘာဖြစ်သွားမလဲညီမမသိဘူးဟိုဘာဖြစ်ပြီးတော့ဘာပြောလိုက်တာလဲဘာဖြစ်မှန်းလဲမသိဘူးအမှန်တမ်းပြောရင်သူနဲ့အိုက်စီမှာကြာတော့ဒါတော့အဲ့လိုဝမ်းနေပြီးတော့ဟာကြီးလည်းမပါဘူးဒါတော့အမယောက်ပြန်တွေ့တယ်ပြန်တွေ့တဲ့အချိန်မှာဒါတော့ဒီအများကြီးတယောက်နဲ့တယောက်ပြန်လာပြောရမှာပြောမယ်ဟုတ်ကိုစမပြောနိုင်မင်းနဲ့ဘာဖြစ်သွားတာလဲတော့တက်ပါကိုသိတဲ့အချိန်မှာဟိုအဲ့ဒါလေးရမယ်အမှန်တိုင်းပြောနေတယ်အပိုင်းချအရန်အောင်မကြောက်ဒါပေမဲ့ကိုဟိုခုနကပြောသလိုပဲပေါ့ကိုဒီဒီဟာကိုအရန်ကြောက်စိတ်ကြီးအရန်နှမ်းမိုးလာလို့လားဟောဒါမှမဟုတ်ဘူးဆိုရင်ထားရရဒီတကယ်ရှိလို့ကိုပဲသူတို့ရှိကြောင်သူတို့အဲ့လိုခုခုလိုအပ်နေကြောင်တခုခုအဲ့လိုမျိုးပေါ့နော်ဒီအများတန်းနေကုသိုလ်ကောင်းကင်လို့ဒီလိုပဲညီမအဲ့ဒါကိုအတိအကျရင်မသိဘူးဒါပေမဲ့ကိုကိုယ်တိုင်လည်းဘာဖြစ်သွားမှန်းမသိတဲ့အခိုက်အတန့်တခုတော့ညီမကြုံရရတယ်။အဲဒါတော့ပထမဆုံးအချိန်ပေါ့။အဲဒီပထမဆုံးအချိန်ပြီးတော့ဇောရိုက်ပြီးတော့ညီမအဲနောက်အဲ့လိုနေရာတစ်ခုမှာအဲ့လိုညီမကိုအိတ်ညီတော့ပေါ့နော်။အိတ်ညီတော့မှအဲ့လိုမျိုးအမှန်တော့အိတ်ပျော်သွားတာလည်းမဟုတ်ဘူး။အဲ့လိုပဲခဏလေးပဲမေးလိုက်တဲ့အချိန်မှာလည်းပြတာမျိုးတစ်ခုတော့ရှိတယ်ဒါပေမဲ့အဲ့ဒါတော့ကညီမတိတိချင်းပါပဲညီမအမေကပြောတယ်အမေလို့အဲ့ဒါကပေါ့တော့ပေါ့တကယ်ရှိတာလားမရှိတာလားပေါ့တော့အဲ့လိုယူတွေ့ရလို့လားပေါ့ငါဒီ
တောင်းလာပြီပေါ့အဲ့တော့နှစ်ကြီးကြီးကိုအဲ့လိုမျိုးဆိုတော့အဲ့အာနဲ့ပတ်သက်ပြီးဆိုတော့နှစ်ချိန်ပေါ့အမှန်တိုင်းပြောရင်တော့တရေကားကိုကြောက်လေးကြောက်တယ်ဆိုင်လေးကြိုက်တယ်ဘာလို့လဲဆိုတော့ပျော်ဖို့ကောင်းတယ်ဟုတ်တော့ညီမတို့ဒီ Zoro တင်ပါဆိုလဲအရန်ပျော်ဖို့ကောင်းတယ်အမှန်တော့ညာလုံးပေါက်တယ်လုံးဝကြိုက်ကြတယ်ဒါပေမဲ့အကုန်လုံးမပင်မအောင်တော့ညတကောင်2နာရီလောက်ကြောက်ပြီဆိုတော့အကုန်လုံးဟီးဟားဟားအရန်တက်ကြွတာတမအနေကင်း2နာရီလို့ပဲလက်တချင်းနေဇူလိုက်မုတ်တီစားလိုက်နဲ့လက်ဖက်တုတ်တီစားလိုက်အဲ့လိုမျိုးစကားပြောလဲဆိုတော့အကုန်လုံးကမိုးလင်းလို့မိုးလင်းပေါက်သွားမှမသိဘူးဒါပေမဲ့မိုးလင်းတော့မှအကုန်လုံးပင်မန်းကြတယ်အရင်ရပဲချက်တယ်အရင်ရပဲချက်တယ်ဒါတော့မချက်ဘူးအဲ့လိုမျိုးချက်ပါဘူးအဲ့လိုချက်ရမှာလည်းနော်အင်းအမေနော်ရင်းရဒီတည်းမှာဆိုရင်ကေမောက်ကဘလောက်စစ်လဲတည်သွားတာတော့မှဒါတကယ်တော့နော်တည်သွားတယ်ဆိုတော့ तू ကလမ်းခွဲလိုက်လမ်းခွဲလိုက်တဲ့ချက်တော့ तू တကူလမ်းသွားမှာအဆင်နဲ့ဖြစ်သွားတယ်ဆိုကေမောက်နာခွေးနဲ့အရန်ကိုကြည့်တယ်။ဟုတ်ကျွန်တော်ရင်းနဲ့ပူစီတယ်။ဒါရှိရင်တော့ဒါပေမဲ့ကျွန်တော်သူ့လိုတော့အသေးမကန်ဘူးသူ့ကိုကျွန်တော်ကရင်းနေရဆိုတော့ခေမောက်ကိုလုံးဝလမ်းမခွင့်ဘူး။ကျွန်တော်ရင်းအတိတ်ကညီမတို့ကဇောထက်၃ခုတင်ပြောမှာပို့ပြီးတော့အဲ့လိုခင်သွားပြီးပို့ပြီးတော့အဲ့လိုတယောက်နဲ့တယောက်ပြောမနာဆိုနေတာဆိုတာ။အားတယောက်မှကိုယ့်လည်းသူမိမလို့လည်းမထင်ဘူး။ကိုယ်လည်းသူ့ကြားလို့မထင်ဘူး။မိမပါတကယ်ကြီး။အဲ့လိုမျိုးပေါက်ပြစ်သားတာကဟုတ်ခင်ဗျာ तू ကကျွန်တော်လည်းကြီးတယ်ကျွန်တော်ကသူ့လူကောင်းလေးတင်းတင်းလေးဆိုအော်ကျွန်တော်တင်းတင်းလေးစတင်ဆုံးတော့ तू ကကျွန်တော်လည်းရွေးလို့တော့ကြီးခင်ဗျာ तू ကကျွန်တော်ကသူ့ကိုခေါ်မှာမမူးခွင့်ပြုဘူး तू ကနှုတ်ကတော့ကျိုးသွားတယ်တင်းတင်းလေးရဲ့တော့ तू ကနှုတ်ကျိုးသွားတယ်ဆိုတော့အမြင်ရင်းမူးခွင့်ပြုတော့အမြင်လေးကလည်းအဲ့လိုပဲပြောပြောမရတဲ့ခါကျတော့ထွက်သားပြီးလိုက်တယ်ဒီကသူ့မှာသူ့ကိုနေမကြောက်ဘူးဒီရှိမှာအသက်ပြောရမှာလားတကယ်ပြောရမှာလားပါပါဦးနော်တနည်းနည်းဟုတ်ပါဘူးစဉ်းနေပွဲပြီးတော့ပြောလို့ရလားအဲညီမကမနိုင်တော့ဘူးတော့ပြင်ဖို့နည်းနည်းပဲလုပ်ပါတော့လေနှစ်နှစ်ပါနှစ်နှစ်တော့28ပါအဓိကကတော့ဒီလိုဇာတ်ရုပ်ကိုဒီညီမလည်းမရပြုတဲ့အတွက်ကြောင့်လို့အဲ့လိုမျိုးနည်းနည်းဟို inspire လို့ဒီဒီ horror ကားလေးကြီးကြည့်ဖြစ်တာလေးတွေလည်းရှိတယ်တချို့ဟာလေးတွေဆိုရင်ခတိဟာဆိုဒီ character ကိုမေးတယ်အဲကိုလုံးချင်တဲ့ဟာလေးတွေလည်းပြင်ပြရမျိုးလေးတွေလည်းရှိပါဘာလို့ဆိုဒီလိုမျိုးဝင်ပူးတာလေးဒါလေးဆိုတော့ကိုလည်းအကြုံမူးတဲ့အခါကျတော့ဟိုလေးလာရတဲ့အပိုင်းလေးတွေရောရှိရတော့ရှိဘောနော်တရေကားဆိုတော့ကိုလည်းပင်မန်းလေပင်မန်းနဲ့ပြီးတော့ပထမဆုံးလည်းကျွန်တော်တို့ရိုက်ဘူးဟုတ်တယ်ဟုတ်တယ်အတိအကျပုံပင်မန်းနဲ့ဆိုတော့ကိုမရိုက်ဘူးလေပုံမှန်မျိုးတွေရှားရတယ်ခုနကညီမလေးကိုရိုးမဲ့သွားပြောတယ်လို့လေတကယ်ဘူးတဲ့ဟာဆိုမိတ်ကတ်တဲ့မိန်းရတာမျိုးတွေရှိတယ်အဲ့မိတ်ကတ်ကြီးတွေလည်းအကြိုက်ကြီးရရှိပြီးတော့အတိအကျမိတ်ကတ်မှန်တက်ကတ်မှန်ကိုသူကလုံးဝအလိုအပြည့်လိုချင်တာကွာကဆိုတော့အပြည့်လိုချင်တာအပြည့်လိုချင်တာတက်တာအတိတက်လိုက်တဲ့ချိန်မှာကိုဘာမှမမြင်တော့အပြည့်ကနေဖုန်းလေးနဲ့ဒီမီးကိုပဲကြည့်ပြီးရှောက်လာရှောက်လာတော့ကိုမှမမြင်ရတာမင်းတို့ရှောက်ရမှာလေဒီလိုဒီလိုဖြစ်တာရှောက်ခိုင်းတာတော့ဒီလိုအဲ့မဲ့ကိုရှောက်သွားတာဒီလိုအဲ့နဲ့ပြန်ရရတဲ့စဉ်တွေလည်းရှိခဲ့အဲ့ချိန်မှာအဲ့နဲ့တချောင်ကြည့်တော့ဟုတ်နှလုံးလောက်ထောင်ရတယ်အဲ့လိုဆိုတော့ okay ဖြစ်နေလဲမင်းမင်းလေးမြင်ရပြီမြင်ရဆိုအဲ့တိုင်းရှောက်ဆိုတော့ဟိုကိုကဒီမမြင်ရတဲ့အရာကိုအာရုံစိုက်နေတော့ကိုရဲ့ဒီအပြင်မှာအတီအိုင်းကလောတာမျိုးလေးလည်းအဲ့လိုနည်းနည်းစိုးရိမ်တာမျိုးလေးလည်းရှိတယ်။ပြီးတော့တကယ်သရေဖူးတဲ့အခန်းအဲ့လိုအခန်းမျိုးလေးဆိုရင်တော့ပို့ပြီးတော့ pressure ပြရတော့ဘာလို့လဲဆိုတော့ဒါကြီးကိုဝင်ပူလာတဲ့စီးဆိုတော့ကိုလည်းဘူးတော့ပူပူလေးမသိဘူးလေဒီပူတယ်ဆိုတော့ခုနပြောပေါ်လို့ပဲဒီလိုပူလာတယ်ဟိုအကောင်လိုက်ကြီးကိုဝင်လာပါလားဒါမှမဟုတ်ရင်ကိုယ့်ရဲ့စိတ်ကလေးပဲညှို့ပြီးတော့ပူပါလားဘယ်လိုပူမှလဲကိုလည်းမသိညီမလည်းမသိဘူးမသိတဲ့အတွက်ကြောင့်မို့လို့ဒီဟာမျိုးကိုဒီကံလို့တရုပ်ပူပါလို့ပြရတာဖြစ်တဲ့အတွက်ကြောင့်မို့လို့တဲ့နိုင်ဆုံးတော့ညီမကအကျိုးစားပြီးတော့ဒီ character ပုံမှာတော့ညီမတို့လည်းအကောင်းဆုံးတော့လုပ်ထားပါတယ်ဟုတ်အဲပြီးတော့အဲ့တရေကရိုက်ပြီးတဲ့အချိန်မှာနောက်ထပ်တရေကနဲ့ဆိုတော့ဒါတရေကကိုနှစ်ကားမြောက်ရိုက်ပြတော့နည်းနည်းလေးတက်တီတော့ရှိပါပြီတရေဆိုတော့လို့တူတူပြီးကြောက်တော့တရေကိုမူးထပ်ပြီးကြောက်တယ်ဒီကြောက်ဘူးစိတ်ကင်းလာအဲ့တော့ဟိုဘက်ကတော့အတက်နိုင်ဆုံးဒီ character ပုံမှာတော့စီးထားတယ်ဒေချာလေးတော့လုပ်ထားတယ်ဒါပေမဲ့ဟိုဒီအာကိုအံဝင်ကြီးစားဖြစ်လာဆိုတာဒါပြိတ္တပဲဆုံးချက်ရမှာညီမတို့ကတော့ဒါဟိုပြိတ္တစီကိုချပြလိုက်တာအတွက်ကြောင့်မလို့ဩသူတီတီ character နဲ့အံဝင်ကြီးစားဖြစ်လာဆိုတော့ပြိတ္တရဲ့အခြေအဝါကညီမတို့ကတော့စောင့်မျှနေပါတယ်ဟုတ်ဒီဇောဇမင်းဘုမတ်ဒုံးရဲ့ဘုဒီမူးပြောတယ်ဒေချာလေးကျိုးတော့တယ်ပြီးတော့ကျွန်တော်တို့ဒီမှာဆိုဒါ idea လည်းနေပါဘောလို့ကျွန်တော်တို့ပြပြရရှိပြီးတော့တဲကကျွန်တော်တို့ကတော့သားဖြစ်တယ်တနိုင်တမျှတော့ကျွန်တော်တို့စိတ်နစ်ပြီးတော့ဒီစားကျိုးစားတယ်ဒီလိုမျိုးပြောတော့ပြိတ္တကလည်းကြည့်ပြီးတော့ကျွန်တော်တို့စတူဒီယို
AIPF Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီးပွားရေးကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်။